ကိုယ်တိုင်းဒေသကြီးခုတ်ကုတ်ခရိုင်ပြည်ကျိုင်းရင်းနေပြည်သူဆက်ဆံရေးဦးစီးဌာနလူမှုခြေပြုဖို့ဌာနကွန်မြူနတီစင်တာခမနိုင်ယမန်နေ့မနက်7:00နာရီကမြို့သားအောင်ပွဲနေ့အကြောင်းသိပညာပေးတော်ရှိဦးဆွေးနွေးပွဲကျင်းပပြုလုပ်ရာခုတ်ကုတ်ခရိုင်ပြည်ကျိုင်းရင်းနေပြည်သူဆက်ဆံရေးဦးစီးဌာနမှဦးစီးရရှိတော်ချိုချိုမှနေမြို့နယ်စာရေးဆရာတဲ့ဝင်စာရေးဆရာမများမှုတခင်တို့ကယခုလိုသိပညာပေးရှ
နေနဲ့ပေါ့နော်ကုတ္တရလေးနေမြောင်မျိုးသားအောင်ပွဲနေ့ဒီပညာပေးတော့ရှုမှာပထမဦးစားမျိုးသားအောင်ပွဲနေ့ဖြစ်ပေါ်လာရဖို့အကြောင်းတမိုင်းချင်းလေးကိုလည်းဆွေးနွေးပြပါအောင်ရှင်ဟုတ်ကဲ့ပါရှင်မျိုးသားနေ့ဩပေါက်လာပုံတမိုင်းချောင်းကိုပြန်ပြီးတော့လေ့လာကြည့်မယ်ဆိုလို့ရှင်မြန်မာတိုင်းရင်းသားတို့ဟာမိုင်းစင်ဆက်အမျိုးဘာသာတာသနာကိုကာကွယ်ဆောင်ရှောက်ပြီးတော့ကိုယ်ပိုင်ရင်ကျင်းမှုနဲ့နေထိုင်လာကြခဲ့ကြသည်များဖြစ်ပါတယ်တရံဇာတ်ပေါ်ကျဲွားတဲ့မြမနေဘူးနေချက်ဗီရိရှတို့ဟာ၃ချိန်တိုင်တိုင်ကြီးကျော်စစ်ဆင်နွှဲပြီးတော့1886ခုနှစ်ဇန်နဝါရီလ၁ရက်နေ့မှာမြမတပီလုံးကိုတင်ပိုက်ခဲ့ကြပါတယ်။ရဟရှိလူပြည်သူတရလုံးစိတ်ဝင်ညှို့နှံကပူဆွေးတော့ကရောက်ခဲ့ကြရပါတယ်။မြမမြမထွက်တဲ့တရံဇာတ်များကိုလဝက်ကြီးအုပ်စိုးမိုးချေလည်ခဲ့ကြပါတယ်။နေချက်ဗီရိရှတို့ရဲ့ဤနှိတ်ချုပ်ချယ်မှုကြောင့်မြို့ချစ်မြမတိုင်းရင်းသားတို့ဟာသူ့ကြောင့်မခံလို့တဲ့စိတ်အမျိုးကိုချစ်တဲ့စိတ်ဇာတိမှန်အပြည့်နဲ့အင်္ဂလိပ်လက်အောက်မှာယုံထွက်လို့တဲ့စိတ်များဟာတနည်းတခြားကြီးထွားလာခဲ့ပါတယ်။နေချက်တို့ဟာမြမတို့ကိုနှီးမြှုပ်မြှုပ်နဲ့ဤနှိတ်ချုပ်ချယ်ယုံများမကမြမတို့ရဲ့ပညာရေးကိုတေးသိမ့်နှိမ့်ကြသွားအောင်ကြံစီအားထုတ်ခဲ့ကြပါတယ်။အင်္ဂလိပ်အစိုးရဟာမြမတိုင်းရင်းသားတို့ရဲ့စမ်းလားနဲ့သဘောထားတွေကိုလှည့်လူရှိခဲ့ပါတယ်။သူတို့ဖြစ်ချင်တဲ့ပညာရေးကိုသာကျင့်သုံးခဲ့တယ်။အဲ့ဒီချိန်ထိကိုမြမနိုင်ငံမှာတက္ကသိုလ်ဆိုပြီးတော့မရှိခဲ့သေးပါဘူး။ကလကတားလောက်ခရန်ကုန်ကောလိပ်နဲ့ယူတဒန်ဂျဆင်ကောလိပ်ဆိုပြီးတော့အကြောင်းနှစ်ကြောင်းလာရှိခဲ့ပါတယ်ဒီကောလိပ်များကိုတက္ကသိုလ်အဆင့်တိုးမြင့်ပေးဖို့ပြည်သူလူထုကတောင်းဆိုမှုကိုအကြောင်းပြပြီးတော့အင်္ဂလိပ်ဆိုရကတက္ကသိုလ်ဥပဒေကိုရေးဆွဲခဲ့ပါတယ်ဒီဥပဒေဟာဆိုလို့ရှိရင်တိုင်းရင်းသားများကျွန်တက်ရှိစေဖို့နဲ့ကိုလိုနီအုပ်ချုပ်ရေးကိုအကောင့်ထည့်ဖို့ပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်အဲ့ဒီလိုပေါ့နော်အဲခုဆွဲခဲ့တဲ့ရန်ကုန်တက္ကသိုလ်အုပ်ဥပဒေကျမ်းမှာပါတယ်ပေါ့နော်အချက်6ချက်ကလေးကိုလည်းအများပြည်သူသိအောင်လည်းဆရာမပြပြဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်တက္ကသိုလ်ဥပဒေကိုမြန်မာနိုင်ငံရဲ့ဗြိတိရှဒုတိယဘုရင်ခံဆာရာဂျီနယ်ဂရက်တောက်ကဆိုလို့ရှိရင်ဥပဒေကျမ်းကိုထောက်ခံခဲ့ပါတယ်နော်ဒီတက္ကသိုလ်ဥပဒေကိုအိန္ဒိယဘုရင်ခံချုပ်ချက်ဆိုကအတည်ပြုပြီးတော့ထုတ်ပြန်ကြေညာခဲ့ပါတယ်။အဲ့ဒီဥပဒေမူကြမ်း6ချက်ကတော့1မြန်မာနိုင်ငံမှာဤတက္ကသိုလ်တစ်ခုတည်းသာရှိရမယ်။တက္ကသိုလ်အောက်မှာကောလိပ်ကျောင်းတစ်ကျောင်းသာရှိရမယ်။2ကတော့ကောလိပ်ကျောင်းမှာပညာသင်ကြားလူသူများဟာကျောင်းအိတ်ကျောင်းစားနေနိုင်သူများသာဖြစ်ရပါမယ်။၃ကတော့တက္ကသိုလ်စာမှုပွဲမထားရှိတော့ပဲအစိုးရကပြုလုပ်တဲ့ High School Final ကိုစေတန်းစာမှုပွဲကိုအောင်ရမယ်။အင်္ဂလိပ်နဲ့အခြားဘာသာရပ်တခုခုကိုထူးချွန်အောင်မြင်မှသာအဆိုပါတက္ကသိုလ်ကိုတက်ခွင့်ရမယ်။၄ကတော့ဘုံတိုးရဲ့ဝိဇာတန်းမှာဟာဖြေအောင်မြင်လို့ရှိရင်နောက်တစ်ခါထပ်ပြီးတော့ဖြေဆိုခွင့်ရမပြုပါဘူး။၅ကတော့ High School Final အောင်ပြီးတော့တက္ကသိုလ်ဝင်ခွင့်ရတော့လေတက္ကသိုလ်ပညာရပ်ပြင်ဆင်မှုအတန်းမှာတစ်နှစ်နေနိုင်ရမှာမယ်။6ကတော့ပြင်ဆင်မှုအတန်းမှာတစ်နှစ်နေရတော့လေနှစ်ကုန်မှာဆိုလို့ရှိရင်တက္ကသိုလ်ပညာရပ်များကိုလိုက်နာပြီးတော့အရေးချင်းမရှိသေးဟုတတ်မှတ်ထားလို့ရှိရင်တက္ကသိုလ်ပညာရပ်များကိုဆက်လက်သင်ကြားခွင့်ရမှာမဟုတ်ပါဘူးလေ။အဲ့ဒီ6ချက်ကိုပြဋ္ဌာန်းခဲ့ပါတယ်ဥပဒေကျမ်းမှာပေါ့နော်။ဒီခုကဲ့သို့အဖက်သက်ဥပဒေကိုရေးဆွဲပြဋ္ဌာန်းလိုက်တဲ့အခါမှာရန်ကုန်ကောလိပ်နဲ့ယူတဒန်ကောလိပ်မှာကျောင်းသားကျောင်းသူများဟာကျောင်းကိုဆက်မတက်တော့ဘဲနဲ့အစိုးရကိုတပိတ်မှောက်ဖို့ဆုံးဖြတ်ခဲ့ကြပါတယ်။ဒီသတင်းကိုကြားသိကြတဲ့အခြားကျောင်းသားတွေပေါ့နော်အထက်တန်းကျောင်းသားကျောင်းသူများကလည်းဘယ်သူမှကျောင်းမတက်တော့ဘဲနဲ့ရွှေဒဂုံဖျားရဲ့တောင်ဘက်မြို့ဗဟန်းမှာတပိတ်စကန်ဖွင့်လှစ်ပြီးတော့အက္ကသိုလ်ဥပဒေကိုအငွက်တပိတ်မှောက်ခဲ့ကြပါတယ်။ဒီလိုနဲ့1920ကိုရောက်တဲ့အခါမှာနိုင်ငံရေးအဖွဲ့အစည်းကြီးဖြစ်တဲ့ GCB ခေါ်မြန်မာမျိုးသားအသင်းကြီးအုပ်ကြီးရဲ့နဝမအကျိန်မြောက်သင်းလုံးကျွတ်အစည်းအဝေးကြီးကိုမန္တလေးမြို့မှာကျင်းပခဲ့ကြပါတယ်။ဒီအစည်းအဝေးကြီးကနေပြီးတော့မြန်မာတမျိုးသားလုံးနဲ့ဆိုင်တဲ့မျိုးသားနေကြီးကိုတက်မှတ်ထားတဲ့အကြောင်းကိုအစိုးတရကိုတင်သွင်းခဲ့ပါတယ်။အစိုးတင်သွင်းသူကတော့ဥပတော်ဖြစ်ပြီးတော့ဥပစိန်ကထောက်ခံခဲ့ပါတယ်။အစည်းအဝေးတက်ရောက်လာတဲ့သူများမြန်မာတမျိုးသားလုံးအတွက်အလေးနဲ့ထားပြီးတော့ဂုဏ်ယူပွဲဝိသေသနဲ့ပြည့်စုံတဲ့နေ့တစ်နေ့ကိုရွေးချယ်ကြရမှာကျောင်းသားများတညီတညွတ်ထဲစတင်တပိတ်မောက်ခဲ့တဲ့1920ပြည့်နှစ်ဒီဇင်ဘာ5ရက်မြမတက်ကရက်1282ခုနှစ်ဇာမုံလာပြည့်ကျော်10ရက်နေ့ကိုအမျိုးသားနေ့ဖြစ်ရ
ရွေးချယ်သတ်မှတ်ခဲ့ကြပါတယ်။ယူတာနေ့ရောက်တိုင်းဒီအခမ်းအနားများကိုမန္တလေးတောင်ကလုံးမှာချင်းချင်းတဲ့ကျင်းပကြပါတယ်။ဒီလိုနဲ့ကျွန်မညာရေးစနစ်အတွင်းမှာအဝဲလေလေညီမုံကနေခဲ့ရတဲ့ចောင်းသားចောင်းလူများဟာပြန်ပြောင်းတတိယပြီးတော့နေချက်စနစ်နောက်တစ်ချိန်နိုင်ငံအတွင်းမှာခြေချွက်မရနိုင်အောင်အစီအမဲတတိယနေကြရန်ရည်ရွယ်ပြီးတော့မြန်မာတိုင်းနိုင်ငံလုံးမှာစီကားတိုင်းနိုင်စွာကျင်းပရခြင်း Okay, wah, shit. Ni tereng o, kuku kia yung a, bibo tana pipa re shing.